တငယ်ချင်းများအားလုံးမင်္ဂလာပါခင်ဗျာဖုန်ဆိုဝဲလောက်ညောင်းကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာကဲတငယ်ချင်းများအားလုံးမင်္ဂလာပါဒီနေ့ကတော့ကျွန်တော်ပြန်လဲမျှဝေပေးမှာတော့တငယ်ချင်းတို့ကိုတော်တော်ကောင်းတဲ့စုပွဲကောင်းတဲ့ကျွန်တော်ပြန်လဲမျှဝေပေးမှာဖြစ်ပါတယ်ဒီနေ့ကတော့ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်လောက်ထားတဲ့ဗီဒီယိုဖိုင်လေးတွေကိုတစ်ချက်ကြည့်လိုက်မယ်โอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ကြည့်လိုက်မယ်နော်ကိုချက်နဲ့တက်တဲ့ဗီဒီယိုဖိုင်လေးတွေကဲဟုတ်ပြီဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာဥပမာပြောမယ်ဆိုလို့ရှိရင်ကိုရဲ့မိုးတင်ပုံစံလေးတွေနဲ့နော်ဒီမှာဗီဒီယိုဖိုင်ရှန်လေးတွေပေါ့ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်နောက်တစ်ခုကြည့်မယ်နောက်ခုကြည့်မယ်ဆိုရင်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာမိုးရွာနေတဲ့ပုံစံလေးပေါ့နော်ကျွန်တော်ရိုက်လာတာရုပ်ပုံစံပဲရိုက်လာတယ်ပြီးလို့ရှိရင်ဒီမှာမိုးပြင်းလေးတွေကျနေတာပေါ့နော်အဲ့လိုမျိုးဒါကတော့တပုံကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်လည်းကိုချန်တဲ့ဒီမှာနှဲတွေကျနေတဲ့ပုံစံမျိုးတွေပေါ့နော်ကဲဟုတ်ပြီအဲ့ဒါဆိုရင်ဒါတစ်မျိုးဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာဆိုလို့ရှိရင်ကိုတိတ်ရွက်လေးတွေနဲ့ကျွေနေတဲ့ပုံစံလေးတွေပေါ့နော်ကဲဟုတ်ပြီဒါကတော့ကိုချက်နဲ့တက်တဲ့ပုံလေးတွေနဲ့ကျွန်တော်လောက်မယ်နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီကတော့ကျွန်တော်ရဲ့ပုံလေးနဲ့လောက်ထားတာပေါ့နော်အဲ့မှာဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်လည်းဒီမှာကျွန်တော်ဒီမှာတော့တော်တော်လေးအဆင်ပြေပါတယ်ကဲဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီမှာမီကိုလေးတွေနဲ့ကျွန်တော်သွားနေတဲ့ပုံစံလေးတွေရပြီးလို့ရှိရင်ကျွန်တော်ဒီမှာကိုချက်နဲ့တဲ့ပုံလေးတွေကိုနော်ကိုချက်နဲ့တဲ့ပုံလေးတွေကိုကျွန်တော်ဒီမှာလုံးမယ်နော်ဒီမှာဒီမှာဆိုလို့ရှိရင်ကျွန်တော်အရင်လန်းတယ်ဒီမှာနော်ဒီမှာကျွေတဲ့ပုံစံနဲ့ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်လုံးလေးကိုစားလိုက်မယ်ကဲတငယ်ချင်းများညီမလေးမမင်္ဂလာပါကျွန်တော်ရဲ့ဗီဒီယိုဖိုင်လေးမစားခင်လဲကျွန်တော်ရဲ့ဗီဒီယိုဖိုင်အောက်ကနေအောင်စာတန်းလေးကိုလည်းတစ်ချက်နဲ့ပေးထားဖို့တောင်းဆိုပါတယ်နော်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်အဓိကစုပ်ပွဲကတော့ဒီမှာနော်ဒီစုပ်ပွဲလေးနဲ့ကျွန်တော်မိတ်ဆက်ပေးမှာပါအခုနောက်ဗီဒီယိုဖိုင်လေးတွေကိုကျွန်တော်လောက်တာအဲ့ဒီစုပ်ပွဲနဲ့ဖြစ်ပါတယ်အခုနောက်ဆိုလို့ရှိရင်ကျွန်တော်လောက်တာဒီမှာနော်အများကြီးဒီစုပ်ပွဲတွေကိုအကုန်လုံးကျွန်တော်လုံးတွေကိုပြန်လဲမျှဝေပေးမှာဖြစ်တာပေါ့နော်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီစုပ်ပွဲတွေကိုဝင်လာပြီဆိုတာနဲ့တငယ်ချင်းတို့ဒီစုပ်ပွဲတွေကိုဝင်လာပြီဆိုတော့အဓိကတငယ်ချင်းတို့လောက်ရမှာဒီမှာဆိုလို့ရှိရင်အများကြီးရှိတာပေါ့နော်ဒါတွေကတော့ကျွန်တော်ရှိတယ်ဆိုလို့ရှိရင်ဟုတ်ပြီဒီမှာဒီပုံလေးကိုနှိုက်ကြည့်လိုက်မယ်ဒီပုံလေးအားဆိုလို့ရှိရင်ကျွန်တော်မိုးရွာနေတဲ့ပုံစံလေးပေါ့နော်ဟုတ်ပြီမိုးရွာနေတဲ့ပုံစံလေးဆိုလို့ရှိရင်ကျွန်တော်ဒီပုံလေးကိုနှိုက်လိုက်မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာမင်းခိုးလေးတွေသွားနေတဲ့ပုံစံလေးနော်ဒါကတော့ကိုချန်တဲ့ပုံစံလေးတွေကိုကျွန်တော်ဒီမှာဆိုလို့ရှိရင်နဲ့စပန်လေးတွေကျွေနေတဲ့ပုံစံလေးပေါ့နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အဓိကကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာနော်ဥပမာခုနကျွန်တော်ပြောသလိုပဲဒီကောင်ကိုတစ်ခါချက်နှိပ်လိုက်ကြည့်လိုက်မယ်နော်ဒီကောင်နဲ့ကြည့်လိုက်မယ်ဥပမာဒီကောင်နဲ့ကြည့်လိုက်ပြီဆိုလို့ရှိရင်ဒီမှာဖြတ်တဲ့ဟာဆိုတာပါနော်ဒါကတော့ကျွန်တော်တောင်းပြီးသွားပြီမတောင်းရတဲ့ဟာဘလို့ပြလဲဆိုလို့ရှိရင်ကျွန်တော်ဒီမှာငွေရှင်တို့ပုံတွေကိုရောက်ပြီဆိုတော့လည်းကျွန်တော်ဒီမှာတောင်းလိုက်မယ်နော်ဒီကောင်လေးကိုကျွန်တော်တောင်းလိုက်မယ်โอเคဆက်ဆောင်ကြည့်လိုက်မယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒီကောင်ကတော့မကြပါဘူးခဏလေးပဲကဲဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုတောင်းလိုက်ပြီဆိုတာနဲ့ကျွန်တော်ဒီကောင်လေးမှာဘလို့ပုံစံတွေပေါ်လာမလဲဆိုတာကိုလုံးလေးကိုတစ်ခါတည်းကျွန်တော်ဒီကောင်မတောင်းရသေးဘူးဖြစ်မယ်ဟုတ်ပြီခဏလေးဆောင်ကြည့်လိုက်မယ်နော်မြင်လေးကဲအဲ့ဒါနဲ့လိုက်အားကြားနေလားမသိပါဘူးမြင်ရောခဏလေးပဲမြင်သွားနော်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဥပမာဆိုလို့ရှိရင်ကျွန်တော်ဒီထဲကတက်ပုံတွေကိုပေါ့နော်အဲ့လိုမျိုးခုနပုံစံလေးတွေကျွန်တော်လုံးမယ်လုံးပြီးလို့ရှိရင်ကျွန်တော် Game Master နဲ့ကျွန်တော်ဗီဒီယိုဖိုင်လေးတွေအဲ့လိုမျိုးတပုံချမ်းစီကိုကျွန်တော်ဖန်တီးမှာပေါ့နော်အဲ့ဒါဆိုလို့ရှိရင်တော်တော်လေးအဆင်ပြေမှာပဲကဲဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ခဏလေးစောင့်နေလိုက်မယ်နော်ဝါ sorry ခုနကျွန်တော်မတောင်းအားသေးပဲသွားနှိပ်လိုက်ကဲခဏလေးပါမကြပါဘူးကဲဒီမှာဆိုလို့ရှိရင်ကျွန်တော်30ကျော်သွားပြီခဏလေးနော်ကဲငွေချင်းမြောက်မင်္ဂလာပါအဲ့မှာ100ပြည့်သွားပြီပေါ့နော်100ပြည့်သွားပြီဆိုတော့သူကဒီမှာဖြတ်တဲ့ဟာပေါ်တယ်မလို့အဲ့ဖြတ်ထုတ်လို့ရတာပေါ့နော်ဟုတ်ပြီကျွန်တော်ဒီထဲမှာအကုန်လုံးမတောင်းရသေးဘူးဆိုလို့ရှိရင်ဒီမှာမြားလိုက်တွေနဲ့ပြမယ်ကျွန်တော်မတောင်းရသေးဘူးဆိုလို့ရှိရင်ကျွန်တော်မြားလိုက်တွေနဲ့ပြမယ်နော်တောင်းပြီးသွားဆိုလို့ရှိရင်ကျွန်တော်ဒီမှာအမိပုံလေးနဲ့ပြမယ်နော်โอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာမတောင်းရသေးတဲ့ဟာလေးရှိရနော်ဒါဆိုလို့ရှိရင်ကိုချန်တဲ့ပုံဖြစ်မှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာနော်ဒီမှာဗီဒီယိုဖိုင်ပုံစံလေးနဲ့ဟာကိုကျွန်တော်နှိုက်လိုက်မယ်နော်ပြီးလို့ရှိရင်ကျွန်တော်ကိုချန်တဲ့ပုံလေးတွေကိုရွေးချယ်မှာဖြစ်တဲ့အတွက်ကိုချန်တဲ့ပုံလေးတွေပေါ်လာတော့မှာပေါ့နော်ပေါ်လာတော့မယ်ဆိုလို့ရှိရင်ကိုချန်တဲ့ပုံလေးတွေကိုကျွန်တော်ရွေးချယ်မယ်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ခုနကိုတောင်းထားတဲ့ပုံလေးဖြစ်ဖြစ်ကိုတက်ပုံရိုက်ထားတဲ့ပုံလေးဖြစ်ဖြစ်နော်ကိုချန်တဲ့ပုံလေးတွေကိုကျွန်တော်ဒီမှာဖုန်းတွေကိုရောက်လာပြီဆိုလို့ရှိရင်ကိုချန်တဲ့ပုံလေးတွေကိုကျွန်တော်လိုက်ရှာမယ်ဆိုလို့ရှိရင်အခုနတဲ့ပုံလေးပဲရကုန်ပြီလေ
ဒီချာပုံကျလိုက်မယ်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ဟိုမှာဒီပုံကျွန်တော်နှိုက်လိုက်မှာပေါ့နော်အဲ့မှာဒီပုံနှိုက်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီမှာပေါ်လာမယ်ပြီးလို့ရှိရင်ဒေါင်းနာလေးကိုနော်ကျွန်တော်ဒီမှာဒီဒေါင်းနာလေးကိုလမ်းနဲ့ဖိပြီးရင်ကျွန်တော်ဖိပြီးချင်းဆွေးလို့နော်အဲ့မှာဖုံးပေါ်မှာမူတည်ပြီးရင်ကြီးသေးတာကွာသွားမှာဖြစ်ပါနော်ဒီလိုမျိုးအမှဆိုရှင်ပေါ်ယူလို့ရတယ်အောက်ယူလို့ရတယ်အောက်ပြီးယူမနော်ဟုတ်ပြီကျွန်တော်ဒီမှာယူလိုက်ပြီးပေါ်ဘက်ကပြတ်သွားမယ်နော်ဒါဆိုရင်ကျွန်တော်ဒီဘက်ပင်နာမှာကျွန်တော်ဒီနေရာလေးကိုနှိုက်မယ်โอเคဒီညာလေးကိုနှိုက်လိုက်ပြီဆိုတာနဲ့ကြုံညာဝင်တယ်ကြိုလိုက်မယ်ဒီမှာနော်ဒါဆိုလို့ချင်းကျွန်တော်နှင်းလေးတွေကြာတဲ့ပုံစံမျိုးပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဒီဘက်ပေးနာမှာကျွန်တော်ရွေးချယ်လို့ရပြီနော်တကယ်လို့ဒီနေရာမှာမတောင်းရသေးဘူးဆိုလို့ရှိရင်တင်ရှင်းတော့တောင်းရမှာဖြစ်တယ်နော်ဒါတော့မတောင်းရသေးတဲ့ဟာနော်ဒီမှာများပြတဲ့ဟာကမတောင်းရသေးတဲ့ဓာတ်ပုံဖြစ်ပါတယ်ဒီမှာမိခိုးလို့နော်ဒီမှာဆိုလို့ရှိရင်ဒီမှာ next ပန်းလေးတွေနဲ့ပြီးလို့ရှိရင်ဒီမှာโอเคเนาะဒီလောက်ဆိုသဘောပေါက်မလို့ထင်ပါတယ်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်သိမ်းထားနေကိုကျွန်တော်ပြမယ်အဲ့ဒါဆိုရင်ကျွန်တော်တပုံပြီးသွားပြီပေါ့နော်အဲ့ဒါတပုံပြီးသွားပြီဆိုရင်နောက်ထပ်ကို channel တဲ့ဓာတ်ပုံလေးတွေကိုကျွန်တော်ဒီမှာလိပ်ရှာမှာဖြစ်တဲ့အတွက်ကို channel တဲ့ဓာတ်ပုံလေးတွေကိုရွေးချယ်ပါကဲဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီမှာကျွန်တော်ရဲ့ဓာတ်ပုံတပုံနဲ့ရွေးချယ်လိုက်မယ်โอเคဒီပုံလေးကိုလှုပ်လိုက်မယ်ဒီပုံလေးကိုလှုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာကြီးနေပေါ့နော်ကြီးနေဆိုရင်ကျွန်တော်လည်းတစ်ပိုင်းလောက်ယူမယ်ဟိုမှာယူမယ်ဆိုရင်ကျွန်တော်ဒီမှာနှိုက်လိုက်မယ်လည်းပြီးလို့ရှိရင်လည်းပြီးရင်ကျွန်တော်ဒီမှာရွေးချယ်မယ်ကို channel တဲ့ပုံစံလေးတွေကိုကျွန်တော်ဒီမှာsorry ပေါ်နေမိလိုက်ပြန်ပြီကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီကိုရောက်လာပြီဆိုတာနဲ့ပြန်ဖြတ်လိုက်မှာကွာကျွန်တော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီတစ်ကိုရောက်လာပြီဆိုတာနဲ့ကို channel တဲ့ပုံလေးတွေကိုကျွန်တော်ရွေးချယ်မှာဖြစ်တဲ့အတွက်ဒီမှာဆိုလို့ရှိရင်ကျွန်တော်ကို channel တဲ့ပုံလေးတစ်ပုံကိုယူလိုက်ပြီ okay ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီပုံယူလိုက်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီမှာနှိုက်လိုက်ပြီပြီးလို့ရှိရင်ကျွန်တော်ဒီမှာကို channel တဲ့ပုံစံလေးတွေကိုရွေးချယ်မှာဖြစ်တဲ့အတွက် okay ဒီမှာကျွန်တော်ဒီပုံလေးကိုလှုပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာလှုပ်လိုက်မယ်ဒီကောင်လေးကလှတာပဲဟုတ်ပြီကျွန်တော်ဒီကောင်လေးကိုလှုပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်လှုပ်လိုက်ပြီဆိုလို့ရှိရင် okay เนาะဒါကတော့ okay သွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဗီဒီယိုဒီမှာပြတဲ့နေရာလေးကိုနှိုက်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီကောင်လေးကိုတစ်ချက်လောက်စောင်းကြည့်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ပြီးသွားပြီပေါ့เนาะဒါတစ်ဖိုင်လောက်ပြီးသွားပြီအဲ့ဒါဆိုရင်ဒါတစ်ဖိုင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ခုနတော်လိုက်တဲ့ဗီဒီယိုဖိုင်လေးတွေကိုနေရာကိုရောက်သွားမှာပေါ့နော်ဟုတ်ပြီတစ်ပိုင်းပြီးတော့လောက်တာမကြောက်ဘူးနော်ကျွန်တော် download လောက်တာနည်းနည်းကြာမှာဖြစ်ပါနော်အဲ့ဒါဆိုရင်ကျွန်တော်ခုနပုံမကြိုက်တော့ဘူးဆိုရင်ကျွန်တော်နောက်တစ်ပုံရွေးချယ်မှာပေါ့နော်ကျွန်တော်နောက်တစ်ပုံရွေးချယ်မှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာဆိုလို့ရှိရင်ဥပမာကိုတငယ်ချမ်းနဲ့ရိုက်လာတဲ့တပ်ပုံတွေဖြစ်ဖြစ်ဥပမာဒီလိုဖြစ်ဖြစ်ပေါ့နော်ဥပမာဒီမှာတစ်ပုံဆိုလို့ရှိရင်ကျွန်တော်ရပြလိုက်မယ် okayအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီပုံလေးကိုရွေးချယ်လိုက်ပြီဆိုတော့အဲ့ okay ဒီမှာเนาะဒီမှာကျွန်တော်ပုံလေးနဲ့ကို channel တဲ့ပုံစံလေးနဲ့ဒီပုံမကြိုက်ဘူးနောက်တစ်ပုံရွေးချယ်မယ်ကို channel တဲ့ပုံလေးတွေကိုကျွန်တော်လိုက်ရှာမယ်เนาะပြီးလို့ရှိရင်ကျွန်တော်လောက်မယ် okay ဒီပုံလောက်လိုက်မယ် okay အဲ့ဒါဆိုရှင်ကျွန်တော်ဒီမှာကိုတငယ်ချင်းနဲ့ပေါ့เนาะအဲ့မှာနှိုက်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီလိုပေါ်လာမယ်ပေါ်လာပြီးဆိုရင်ကျွန်တော်ဒီမှာ lotion တဲ့ပုံစံနေထားလေးကိုကျွန်တော်ဒီမှာလောက်လို့ရပြီပေါ့เนาะအဲ့မှာလောက်လို့ရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဒီမှာတရွက်လေးတွေကျွေနေတာပေါ့အဲ့လိုမျိုးအဲ့ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုတင်လိုက်မယ်တင်တာတော့ခဏလေးပဲဒါပေမဲ့ download လုပ်တာနည်းနည်းပါကြာတယ်အဲ့ဒါပဲเนาะဒါပေမဲ့ဗီဒီယိုပိုင်းပြီးသွားပြီဆိုတာနဲ့ကျွန်တော်ပြီးသွားပြီကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုပြီးအောင်စောင်းလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဘယ်နေရာလေးကိုရောက်သွားလဲဆိုတာကိုတကယ်ချင်းတော့ကိုပြမယ်เนาะကဲဟုတ်ပြီ okay အဲ့ဒါဆိုရင်ကျွန်တော်ပြီးသွားပြီနောက်ဆောက်လိုက်မယ်နောက်ဆောက်လိုက်ပြီဆိုတာနဲ့ကျွန်တော်ခုနတင်ထားတဲ့ဗီဒီယိုဖိုင်လေးတွေဒီမှာရောက်လာပြီเนาะအဲ့မှာเนาะဒီမှာခြေလေးတွေလုံးဝ okay ဟုတ်ပြီเนาะအဲ့ဒါဆိုရင်ကျွန်တော်ဒီမှာဆိုရင်ကျွန်တော်နောက်တစ်ခုအဲ့ဒါမှာခုနလောက်လိုက်တာเนาะကဲဟုတ်ပြီအဲ့ဒီမှာဆိုလို့ရှိရင်ဗီဒီယိုဖိုင်လေးတွေအများကြီးရောက်နေပြီเนาะကဲဒီဟာလေးတွေကိုကျွန်တော်တစ်ခါ Game Master နဲ့ဖန်တီးလို့ရှိရင်တကယ်ရှင်တော့တော်တော်လေးအဆင်ပြေသွားမှာဖြစ်ပါတယ် Game Master နဲ့ဆိုလို့ရှိရင်ကျွန်တော်တစ်ခုချင်းပြန်ဆက်လိုက်ရုံပဲကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ခုနသိမ်းလိုက်တဲ့ဗီဒီယိုဖိုင်တွေကိုကျွန်တော်ဒီမှာမသိသေးတဲ့ညီလေးညီမလေးတွေတို့ဒီမှာနှိပ်မယ်ပြီးလို့ရှိရင်ကျွန်တော်ခုနသိမ်းလိုက်တဲ့ဗီဒီယိုဖိုင်လေးတွေကိုတစ်ခုချင်းစီ okay နှိပ်သွားမယ်တစ်ခုချင်းစီနှိပ်သွားမယ်ဓာတ်ပုံလေးကိုနှိပ်မယ် okay ဒီမှာเนาะနော်ဒီမှာဗီဒီယိုဖိုင်လေးတွေကိုကျွန်တော်နှိုက်သွားလိုက်မယ် okay အဲ့ဒါဆိုရင်ရှိုက်ကြည့်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာသရှမ်းလေးနဲ့ဒီမှာမိုးရွာတဲ့ပုံစံလေးတွေနဲ့ကျွန်တော် Game Master လေးတွေဒီမှာပေါ့နော်ဒီမှာ Game Master လေးနဲ့ကျွန်တော်ဒီမှာတစ်ခုချမ်းစီကျွန်တော်ဖန်တီးလို့သွားလို့ရပြီဒီမှာဆိုရင်ကျွန်တော်ဒီမှာဓာတ်ပုံဖြစ်သွားတာ
โอเคအဲ့ဒါဆိုရှင်ကျွန်တော်တို့ဒီမှာရှင်းလိုက်မယ်ပြီးလို့ရှိရင်ကျွန်တော်သရှမ်းထိလိုက်မယ်ကိုရဲ့သရှမ်းလေးတွေဖြစ်ဖြစ်ကိုရဲ့ DJ ဖြစ်ဖြစ်ကိုကျန်နေတဲ့ပေါ့နော်အဲ့လိုတက်ပုံလေးတွေကိုလုပ်ပြီးကျွန်တော်တို့ဒီမှာ Game Master နဲ့ကျွန်တော်ဒီလိုမျိုးဖန်တီးမယ်ဒါဆိုလို့ရှိရင်ကျွန်တော် okay သွားပြီပေါ့နော်အဲ့မှာတငယ်ချင်းလေးတွေညီလေးညီမလေးတွေဒီလိုမျိုး video file လာလေးတွေကိုဖန်တီးနိုင်ကြပါစေပေါ့နော်အဲ့မှာဆိုလို့ရှိရင်ဒါကတော့ပုံရှင်းလို့တငယ်ချင်းတို့ကိုလောက်ပြတာပေါ့နော် video file ဟိုမှာ main နဲ့ပိုင်း share တာဖြစ်လို့အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာဒီမှာပြီးလို့ရှိရင်တပုံချမ်းလာနေလို့ရှိရင်ကိုရဲ့တက်ပုံလေးတွေကိုပေါ့နော်အမှတ်တရရေးထားတဲ့တက်ပုံလေးတွေကိုဒီမျိုးဗီဒီယိုဖိုင်လေးတွေနဲ့လုပ်ပြီးရင်ဖန်တီးနိုင်ကြပါစေကဲတငယ်ချင်းများညီလေးညီမလေးများအားလုံးမင်္ဂလာပါအဆင်ပြေကြပါစေနော်